မင်္ဂလာရှိတဲ့နေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါစေ။ယနေ့ဖျက်ပြမိစာအုပ်ကတော့စာရေးဆရာကြီးမင်းတိန်ခါဤစာပလင်နှဲ့မောင်ဝတ္ထုတုပေါင်းချုပ်စာအုပ်မှစာပလင်နှဲ့မောင်နဲ့ပုံကားမျိုးလူစိုးကြီးဆိုတဲ့ဝတ္ထုတုလေးကိုဖျက်ပြပေးမှာဖြစ်ပါတယ်။တနေ့တနေ့ကျွန်ုပ်ဒီစာပလင်နှဲ့မောင်ဥကူကူကြီးတို့နှစ်ယောက်နဲ့အတူထွေရလေးပါစကားများကိုပြောဆိုလျက်ရှိနေကြရာပြင်စရူပဗာဒိဆိုတော့လူစိုးကြီးတေဝူဤကျောင်းတို့ရောက်ရှိသွားလေထိုကစားလေးနဲ့မောင်ကကျုပ်လက်မှုမျိုးစုံကိုကျူးလွန်တဲ့လူစိုးလူတက်တမားတွေကိုတော်တော်များများတွေ့ဘူးတယ်ဗျအဲ့ဒီထဲမှာမှပြင်စရူပဗာဒိဆိုတဲ့လူကတော့ဗျကြောက်စရာအကောင်းဆုံးနဲ့ညံအများဆုံးလို့ဆိုရမှာပဲဗျသူ့မှာတခြားလူစိုးတွေနဲ့မတူတဲ့ထူးခြားချက်ရှိတယ်အဲ့ဒီထူးခြားချက်ကဘာလဲဆိုတော့ပြစ်မှုတစ်ခုခုကိုတူမကျူးလွန်ခင်မှာကျုပ်တို့ CID ကိုပဲဖြစ်ဖြစ်ပြစ်မှုကျူးလွန်ခံရမယ်ကာယကံကျင့်ကိုဖြစ်စေကြိုတင်တီးပြတဲ့ချက်ပါပဲဗျအဲ့ဒီချက်ကိုတော့ကျုပ်ကြိုက်ဆုံးပဲကဘာပေါ်မှာဘယ်လူစုကိုမှသူတို့စိတ်ထားမျိုးစားနိုင်ကြမှာမမဟုတ်ဘူးလို့ကျုပ်ပြောရတယ်အဲ့လိုအဘဒရာပြောလိုက်လေတော့ဤထိုခိုက်ပြင်းစရူပဗာဒိတ်မှာရန်ကုန်ထောင်ကြီးတွင်း၌ဓမြမှုလူတက်မှုများကြောင့်ပြည်တံခန္ဓာရစေဖြစ်လေညံနေညံနဲ့များလာတော့လူစိုးများနဲ့စံတရားလာအောင်ညံနေညံနဲ့များလာသည်လူစိုးကြီးပြင်စရူပဗာဒယထိုကဲ့သို့ထောင်နှန်းတို့ပို့ကဲ့သို့မှာလဲကျွန်ုပ်ဤမိတ်ဆွေကြီးစာပလင်နဲ့မောင်ပင်ဖြစ်လေစာပလင်နဲ့မောင်ဤပြင်စရူပဗာဒယဖျားကုစုတစ်ခု၌ဖန်းစီခဲ့ခြင်းဖြစ်လေထို့နောက်စာပလင်နဲ့မောင်ကပြင်စရူပဗာဒင်းเจ้าကိုဆက်လျက်ပြောပြန်သည်ကြားစုတကောင်ကိုနောက်ဘက်ကတွေ့ရင်တော့အဲ့ဒီကြားရဲ့အမိကိုလက်နဲ့လှုပ်ကင်ပြီးတတိပေးရတယ်ကြာကကိုကိုမြင်မှရင်ဆိုင်တိုက်ခတ်ရတယ်။အဲ့ဒါမျိုးမှတကယ်မဟုတ်ဘူးဗျ။ကြာကိုနောက်ဘက်ကရှောင်းပြတဲ့မုတ်ဆိုးကိုမုတ်ဆိုးလို့မခေါ်ဘူး။ဒါပေမဲ့ကျုပ်ပြောတဲ့မုတ်ဆိုးမျိုးကတော့တော်တော်ချားပါတယ်ဗျ။ပြင်စရူပဗာဒိန်းတယောက်တော့ပြင်ကျုပ်ပြောတဲ့မုတ်ဆိုးလို့စိတ်တက်ချီတဲ့လူစုတယောက်ပဲဗျ။သူတို့များတိုက်တဲ့အိမ်တွေကိုကြိုတင်တီးပေးတယ်။တူတက်မဲ့လူတွေကိုကြိုတင်တီးပေးတယ်။တဖက်လူတွေကိုကြိုတင်ပြင်ဆင်နိုင်အောင်လုပ်ပေါ့ဗျာ။အဲ့လိုဒီပေးပြီးမှပြစ်မှုကျူးလွန်ရတာဟာတိတ်လွယ်တဲ့ကိစ္စမဟုတ်ဘူး။ဒါနဲ့ကိုနှစ်မောင်သူ့ကိုဘာဖြစ်လို့ပြင်စာရူပဗာဒိန်းလို့ခေါ်ရတာတော့။အဲ့လိုကိုကိုကြီးကဝင်ရောက်မေးမြန်းလိုက်လေရာစာပလင်နှစ်မောင်ကအောက်ပါအတိုင်းရှင်းပြလေတော့ဤ။ဆိုင်းဝိုင်းတွေမှာပြင်စာရူပရုပ်ကိုဒီထားကြည့်မိကြမှာပေါ့။အဲ့ဒီပြင်စာရူပရုပ်ဟာစင်ရှင်တဲ့တမင်မင်းငချင်းဆိုတဲ့အကောင်တွေပေါင်းထားတာမဟုတ်လား။ပြင်စာရူပဗာဒိန်းဟာလည်းဒီလိုပါပဲ။ယုံငါမျိုးဖြစ်တယ်လို့သူ့ကိုပြင်စရူပဗာဒိန်းလို့ခေါ်ကြတယ်။ငါကိုကွဲဗာဒိန်းဆိုပါတော့ဗျာ။မြန်မာပြည်မှာရှိတဲ့လူစုတွေထဲမှာတော့ပြင်စရူပဗာဒိန်းဟာရုပ်ဖြတ်တော်ဆုံးလို့ဆိုရမှာပဲ။ဒါနဲ့ကိုနှစ်မောင်သူ့ရဲ့ဘဝဇောင်းဘဝဇက်ကြောင်းကိုတော့ခင်ဗျားတိတ်လိမ့်မယ်ထင်တယ်။တော်တော်စိတ်ဝင်စားစရာကောင်းပါပဲ။ကျွန်ုပ်ကကိုနှစ်မောင်စကားကိုစစ်ပေးလိုက်ပြန်ရကိုနှစ်မောင်ကစိတ်ဝင်စားစရာကောင်းတာပေါ့ဗျာ။ကျုပ်တာစာရေးစရာဆိုရင်တကယ်ဝတ္ထုကောင်းတဖို့ပဲပြု။ပြင်စရူပဗာဒိန်းလူစုဖြစ်ရတာလဲတော်တော်စိတ်ဝင်စားစရာကောင်းတယ်ဗျလူတွေနဲ့လူလောကကိုတုံ့တက်တဲ့နေရာမှာပြောင်းပြန်တုံ့တက်ပြီလို့ပဲဆိုရမှာပဲဗျအဲလိုစားချေကစားပလင်းနဲ့မောင်ဒီပြင်စရူပဗာဒိန်းဘဝဆက်ကြောင်းကိုပြောပြလေရကျွန်ုပ်ဒီစိတ်ဝင်စားလွန်းဒီနဲ့မှတ်စုစားအောင်နိုင်ရေးမှတ်ထားမိလေတော့ဤယခုအောက်တွင်ဖော်ပြရတော့ကျောင်းရာတို့ဒီထိုးစဉ်ကကျွန်ုပ်ရေးမှတ်ခဲ့တော့မှတ်စုစားအောင်မှာတဆင့်ကိုယူကဖက်ကောင်းအောင်ပြင်ဆင်ရေးစာဖက်ပြိတက်များတင်ပြခြင်းဖြစ်၏။ဤဒီပင်ပြစရူပဗာဒိန်း၏စိတ်ဝင်စားဘွယ်တနာဘွယ်ရင်နာစဘွယ်ထိတ်လန့်ဘွယ်တန်ဝေကရဘွယ်ကိုကြီးရာဇဝင်ကြီးဖြစ်ပေတော့တည်း။တနေ့တနေ့မိမိပြိုလေးတို့ဒီယောက်ျားပြိုလေးတို့၏ပခုံးအားမိလျက်ကိုဗာဒိန်းရဲ့မြတ်မြတ်တို့ထွက်ပြေးကြရအောင်ပါဟုပူဇာ၍နေလေ၏။ယောက်ျားပြိုကလေးမှမူစေဘောလိတ်တို့တို့ကိုဖွာရင်ဘာဖြစ်လို့ထွက်ပြရမှာလဲမြတ်မြတ်ရဲ့မိကောင်းဖခင်တာသမီပြီပြီတောင်းရန်ယူมาပေါ့ကွယ်ဟုပြန်ပြီးပြောလေအမဟုတ်ဘူးမဟုတ်ဘူးကိုဘာဒိန်းနေနဲ့တောင်းရန်ယူလို့မြတ်မြတ်တို့မိဘတွေကပေးစားကြမှာမဟုတ်ဘူးဟုမြတ်မြတ်ဆိုတော့မိကလေးကငိုချရင်းပြောလိုက်လေတော့ဤဘာဖြစ်လို့တဘောမတူရမှာလဲမြတ်မြတ်ရဲ့ကြောက်ဟာရင်လဲမတော်ဘူးဖဲလဲမရိုက်ဘူးအပျော်ပါလဲမလိုက်စားဘူးမြတ်မြတ်တို့ဖေးရဲ့တစ်စင်မှာယွယွတာတာကျွကျွစားစားလှုပ်လှုပ်နေတာမြတ်မြတ်တို့ဖေးလည်းတည်တာပဲမဟုတ်လားဟုဆိုကစေဘောလိတ်တို့ကိုဖွာလိုက်လေတော့ဤဟင့်အင်ဟင့်အင်မဟုတ်ဘူးမဟုတ်ဘူးမြတ်မြတ်ကိုအိမ်ကစစ်ပိုင်ခြင်းတတိတာနဲ့စေစက်တော့မယ်ကိုပါတဲ့ဘဲကစစ်ပိုင်ခြင်းတတိတာလည်းမြတ်မြတ်ရဲ့
ချွေးကြီးမင်းစစ်ပိုင်ခြင်းရဲ့တာမောင်မောင်ကြီးဆိုတာနဲ့စိတ်သက်ကြတော့မှာဟာမဖြစ်နိုင်ပါဘူးကွယ်အဲ့ဒီတတိတာမောင်မောင်ကြီးကိုကိုပါတိန်ကောင်းကောင်းသိပါတယ်ဒီလူဟာတကယ်ကိုကျင့်စာရိတ်တာမကောင်းတဲ့လူပဲအစ်တော့တယ်မိမလိုက်တယ်လောင်းကစားလုပ်တယ်လှုပ်လဲဘာမှမမရရလှုပ်တဲ့လူမဟုတ်ပဲဒီလောက်တော့ကျင့်စာရိတ်တာမကောင်းတဲ့လူနဲ့တော့မြမြအိမ်ကလူကြီးတွေစီစဉ်ကြလိမ့်မှာမဟုတ်ပါဘူးမြမြတို့ထွက်ပေးကြရအောင်မှာကိုပါတိန်ရဲ့မဟုတ်တာကွယ်မြမြတို့မိဘတွေရဲ့မျက်နှာကိုထောက်ထားရမှာပေါ့ထွက်ပေးကြလို့တော့ပါမလားကိုပါတိန်လာပြီးတောင်းရမ်းပါမယ်ဟုမောင်ပါတိန်ဆိုသူလူငယ်ကရှောမော်လေထို့နောက်မောင်ပါတိန်နဲ့မြမြတို့သည်ချစ်ချင်းမေတ္တာ၏နူးညံ့တိမ်မွေ့သောခံစားမှုများကိုခံစားပြီးနောက်လမ်းခွဲကြလေတော့၏နောက်တနေ့တွင်မောင်မတိန်သည်၎င်း၏မိခင်ကြီးအားမိမ့်မတောင်းပင်ရန်ပူဇော်လေတော့၏မိခင်ကြီးကလည်းဖြစ်ပါမလားတားရဲ့သူတို့ကတထွေတွေပြီးတော့ငါတို့ရဲ့အလုပ်ရှင်မဟုတ်လားသူတို့တမိဟိုင်းဟင်းရဲ့ကစွန်းရမမဟုတ်ပဲတွားပြီးတောင်းလို့ပေးစားပါမလားဟုပြောလျင်လူယုတ်ကလေးမောင်ပါတိန်ကမဟုတ်တာပဲအမေယားလောကမှာလူယုတ်လူကောင်းဆိုတာရှားမှရှားပါပြီတဲ့နဲ့ကျွန်တော်တို့လူယုတ်လူကောင်းတယောက်ကမိကောင်းဖာတာပြီးပြီးလာပြီးတောင်းရန်မြင်မိကလေးရှင်တွေကလေးလေးနဲ့နဲ့စဉ်းစားမှာပါအမေယားလုံဆမ်းမှာမိရဲ့အမိကိုကျွန်တော်ဝေပေးထားတဲ့တရက်ထယ်လုံးကြီးကလေးရှိတယ်မဟုတ်လားအဲ့ဒါကလေးဝဆမ်းမှာကျွန်တော်ငပြိုးလေးတွေအုံးလေးတွေတွားပြီးဝယ်လိုက်အောင်မယ်ပြီးတော့ဟိုးဟိုးတန်းစလုံးနဲ့ကတော့ပွဲလုပ်မယ်အဲ့ဒီကတော့ပွဲနဲ့မြမြကိုတွားပြီးတောင်းမယ်ဟုတင်းပူဇာလေတော့ဤမောင်ပါတိန်ဤမိခင်ဖြစ်သူမှာမောင်ပါတိန်ပူဇာလို့နေပြီဖြစ်ချင်ရာဖြစ်စီတော့ဟုတ်တဘောထားကကတော့ပွဲကိုရွရီမောင်ပါတိန်နဲ့သူမြမြတို့အိမ်တို့ထွက်လာခဲ့လေတော့ဤမမတို့ဤစိတ်၌ကငါတည်းယူသား၍ကျစ်စာရိတ္တကောင်းသူဖြစ်သည်ကောင်းတော်တင်မွေးခြင်းနှင့်တင်မွေးသူဖြစ်သည်ထို့ကြောင့်မြတ်မြတ်ဤမိဘများ၏ဒါငါနှင့်တဘောတူရမည်ဟုအပိုင်တွေ့ထားလေထိုချိန်၌ကမြတ်မြတ်တို့အိမ်တွင်တထေတာလူပေါ်ကြော့မောင်မောင်ကြီးနှင့်မောင်မောင်ကြီးတပည့်ကြီးကျွန်နှစ်ယောက်တို့လည်းရောက်ရှိရနေမောင်မောင်ကြီးတပည့်ဖြစ်သူမောင်တို့ဆိုသူကဟိုမှာမိမကြီးတယောက်ကကတော်ဝဲရွတ်လို့အကောင်တကောင်နဲ့ပါလာလေရဲ့ဟုပြောလိုက်လျင်တထေတာမောင်မောင်ကြီးဒီထိုင်ရမထား၍ကြည့်ရှုပြီးလျင်မြမြတို့ဖေဖေကိုလုံတမတယောက်ကလာပြီးကတော့တာဖြစ်မှာပေါ့ကွာပြီးတော့ယာတို့ကလေးပါလေတက်အောင်ပြောမှာပေါ့လုံတမတွေကလုတ်ကိုကောင်းကောင်းမလုတ်ကြဘူးလာကကြတော့ပိုလိုချင်ကြတယ်ယာတို့တက်ချင်ကြတယ်ဟုပြောကနေရာတွင်ပြန်၍ထိုင်ချလိုက်လေမြမြ၏မိဘများကလည်းမောင်မောင်ကြီးနဲ့တူဧကန်နိုင်လာရောက်ထိုင်နေကြ၏ထိုချိန်၌မောင်ပါတိန်တို့တားမိသည်အိမ်ပေါ်တို့ရောက်ချီလာပြီလေမောင်မတိန်ကမြမြကြီးမိဘများရှေ့၌ကတော့ပွေးကိုလာရောက်၍ရှာထားလိုက်လေမြမြကြီးဖခင်လည်းဒိဗေကိုနားမလဲတဖြင့်ကတော့ပွေးဒီပါတွင်နဲ့မောင်မတိန်တို့တားမိဘာများလဲကွဲဟုမေးလိုက်လေမောင်မတိန်တို့တားမိသည်ကျမ်းပြင်ပေါ်၌ထိုင်ချလိုက်ပြီလေမြမြကြီးမိဘများကတော့လေကတော့ပြင်းနောက်မောင်မတိန်ကသူ့ဤမိခင်အားအမေပြောလိုက်လေဟုပြောလျင်မိခင်ဖြစ်သူကလည်းငါသာပဲပြောပါကွယ်မဟုတ်တာပဲအမေရဲ့အမေပဲပြောမှာပေါ့ငါဒါပဲပြောပါကဲအမိပါဇက်ကမထွက်ရဲလို့ပါဟုပြန်ပြောလေရမောင်ပါတိန်ကဥကောင်းကိုတပြင်းပြင်းကုတ်လေရဲ့အန်းအန်းဒီလိုပါတထေးမင်းခင်ဗျာအခုလာတဲ့ကိစ္စကတော့တထေးမင်းရဲ့မြမြကိုကျွန်တော်နဲ့ပြီးစားဖို့လာရောင်းတောင်းရမ်းတဲ့ကိစ္စပါဟုပြောလိုက်ရမြမြကြီးဖခင်နဲ့မိခင်ရောจิตတေတေ၍တွားကြလေသည်ဒေတာမောင်မောင်ကြီးဒီပင်လေဤမြအရေးလွန်တော်မောင်ပါတိန်ကိုကြည့်၍ပါဇက်ဟောင်းသားဖြစ်သွားလေတော့ဤထို့နောက်မြမြကြီးဖခင်နေတတိယလာပြီလေခွေးမာတာမိုင်ရိုင်းလိုက်တဲ့အကောင်မင်းလိုကောင်းတဲ့ငါတမိနဲ့တန်လို့လားกว่าဟုဆိုကနှိချီဒုက္ခကိုဆွေးရတားမိနှစ်ယောက်စလုံးအားတားလွှဲရိုက်လေရမောင်မတိန်မိခင်ဒီကြောက်လန့်တကြားအော်ရေးထွက်ပြေးလာလေတော့ဒီမောင်မတိန်ကိုမတထေးတာမောင်မောင်ကြီးတပည့်များကဖန်စီချုံတော်ထားကြပြီးလေမောင်မောင်ကြီးကပါးကိုဖြန်းကနဲ့ရိုက်လိုက်လေခွေးမျိုးမင်းလိုတပည့်ချောက်ပြားကောင်ကများတထေးတမိကိုလာပြီးတပည့်တန်ကပြိုးဒီချောက်ပြားတန်အုံးဒီကိုကတော်ပွဲလုပ်ပြီးလာတော့ရလားခွေးမျိုးရဲ့ဟုဆိုကနောက်တစ်ချက်ရိုက်မြေလုပ်တဲ့အိတ်ခမ်းတွင်း၌ငိုရိုလေးရှိတော်မြတ်မြတ်ဒီပြေး၍ထွက်လာပြီးဒီမှာကိုမောင်မောင်ကြီးဒီကိစ္စမှာရှင်းနဲ့ဘာမှမဆိုင်ပါဘူးပြီးတော့ကိုပါတိတ်မှာဘာပြက်မှမရှိဘူးဒီမှာဖေဖေကိုပါတိတ်ကိုလွှတ်လိုက်ပါကိုပါတိတ်မှာဘာပြက်မှမရှိပါဘူးတမိပြက်ပါဟုငိုရိုရေးပြောလိုက်လျင်မောင်မောင်ကြီးတို့လည်းကိုပါတိတ်ကိုလွှတ်လိုက်ကြလေမောင်မောင်ကြီးဒီပြည့်နှစ်ယောက်ကမှမောင်ပါတိတ်နောက်တို့မရောမလဲလိုက်တော့ကြပြီလျင်မောင်ပါတိတ်ဟာဟီးဦးကိုအာမနာတဲ့အမဲယိုအမဲစုအပဲ့ဟုဆိုကဝိုင်းဝန်းထိုးကြည့်ကြရမောင်မာတိန်ဒီတွားတချောင်းကျိုးရီတွားလေတော့ဤမောင်မာတိန်မိခင်မာလဲရင်ကျက်ယောဂါပြန်၍ဖြစ်ပေါ်လေတော့ဤထိုနေ့ညနိုင်မှုမြမြဤဖခင်ကမှသူ့ဤစိတ်ယုံမန်နေဂျာဒီခွေးကောင်ကိုနှုတ်ပြုတ်ပြစ်လိုက်တော့ဟုအမိန်ပေးလိုက်ရမြမြဒီဖခင်ဖြစ်တွေ့ခြေတော့ကိုဖိတ်၍မနှုတ်ပါနဲ့ဖိဖေရဲ့ကိုပါတိန်ကိုလှုပ်ထုတ်မဖြစ်ပါနဲ့
တို့ဒါမီငတ်သွားပါလိမ့်မယ်ဟုငိုရွေးတောင်းပန်ကြလေဖခင်ဖြစ်သူကလည်းမရဘူးဒီကောင်ကလုတ်ကထုတ်ပြရမယ်ဟုဆိုကထရဇက်ပြောရနေလေတော့ဤများများကလည်းကိုပါတိုင်းရဖေဖေတို့ကိုလွန်ပေးလေးစားပါတယ်တမိကခုကိုပြောတာတော့ဖေဖေတို့ရဲ့မျက်နှာကိုထောက်ပြီးမခိုးပြေးကြပါဘူးဖေဖေရဲ့သူ့ကိုလှုပ်ထုတ်မပြတ်ပါနဲ့တမိကိုသာကြိုက်တယ်လို့ဆုံးမပါတော့ဟုငိုရွေးပြောချလေနောက်ဆုံး၌ဖခင်ဖြစ်သူကအေးကောင်းပြီဒီလိုဆိုရင်ဒီကောင်ကိုလုံမထုတ်ဘူးဒီကောင်နဲ့လုံးဝဆက်တယ်ဖြတ်ရမယ်ပြီးတော့နင်းလိုကောင်ကမြန်ငါလိုမိမမျိုးကိုမှတ်ရတလားဆိုပြီးလူလေကောင်မှာပါးကိုဖြန်းကနေရိုက်ရမယ်ကိုအကြက်ကင်လေတော့ဤနောက်ဆုံးနိုင်မြများလဲမမနိုင်လုတ်ပြုံပြီးဆိုးတဲ့ပြင်ဖခင်ကြီးစကားကိုတဘောတူလိုက်ရလေတော့ဤတို့ဖြစ်ပြပြီးတုံးရင်မြောက်တော့နေနိုင်မိခင်ကြီးတွေ့တီတာရည်စင်နန္ဒာများနဲ့တဖြူပြားရည်စားတော့ဆင်းများဝယ်၍ဈေးတွင်းမှထွက်၍လာစဉ်မြများတို့လဲဈေးဝယ်ရန်အတွက်ကားနဲ့ရောက်၍လာလေသမီးဟိုမှာဟိုကောင်သမီးပြေးထတဲ့ဂတိတိုင်းလုတ်ပေတော့ဟုမြမြကိုကားပေါ်မှဆင်းစေ၍ခိုင်းလိုက်လေညမြလည်းကားပေါ်မှဆင်းသွားပြီလေမောင်မတိန်ဤနှိတို့ရောက်သွားလေရာမောင်မတိန်ကဟင်းညမြကိုအာရပါရနှုတ်ဆက်လိုက်ရာမြမြကနင်းလိုကောင်ကများငါ့ကိုမိမ့်မကိုမှန်းရတလားဟုဆိုကဖြန်ကနေပါရိုက်လိုက်လေတော့ဤမောင်မတိန်လက်တွဲမှာဆေးပလင်းများလည်းလမ်းပေါ်၌ကြာ၍ပြန်ကျဲကုန်လေတော့ဤမောင်မတိန်ဤများမှရဤအပြုတ်မှုကိုနားမလည်နိုင်အောင်ချစ်လေဝန်းနေကြည်ကွင်းလို့မြည်များလဲဝိုင်းရလာလေတော့ဤများများလဲမောင်မလေးပါးကိုရိုက်ပြီးနောက်ငိုယိုလျက်ကားစီတို့ပြန်ရပြေးလာလေတော့ဤဖခင်ဖြစ်သူကမို့အားရကျင်းတဲ့လွန်ရီတားဟာရင်မို့ရီကားကိုမောင်းထွက်သွားလေတော့ဤမောင်မတို့ဤနား၌ထိုးရတန်ဒီဆွဲထင်၍ကြံရက်ခဲ့လေတော့ဤအိမ်တို့ပြန်ရောက်ဒီခါ၌မောင်မတို့ဤမိခင်ကြီးဒီအမောဖောက်ရနေလေများမကြမနီ၌ပင်မိခင်ကြီးဒီကွယ်တော်နှိမ့်စာရောက်လေတော့ဤမောင်မတို့ဤယူကျုံးမရငိုကြွေးလေတော့ဤမိခင်ကြီးဇာပနာကိုလည်းတစ်ဆဲအလုတ္တမများ၏ကူညီနှင့်ပင်တင်းကြိုလိုက်လေတော့၏တလားခံကြတော့ခါနိုင်မှုမောင်မတိုင်းရများများ၏ဖခင်ကအလုတ်ထုတ်ပစ်လိုက်လေမောင်မတိုင်းနှင့်အလုတ်ပြုတ်ဒီခါနိုင်တင်းစားရောင်းရလေတော့၏တနေ့တနေ့မောင်မတိုင်းနှင့်လမ်းမကြီးအတိုင်းတင်းစားရောင်းရပြန်လာရာလမ်း၌မော်တော်ကားတစ်စီးဒီမောင်မတိုင်းရတိုက်မိခဲ့သူဖြစ်တဲ့ပြန်မောင်မတိုင်းကမော်တော်ကားကိုလှည့်၍ကြည့်လိုက်ရာတေးသားမောင်မောင်ကြီးနှင့်များများတို့ဇုံတွေကိုတွေ့ရလေတော့၏ညများဒီမောင်မလေးဟာမြင်လေမျက်နာကိုလွှဲရည်တွားလေဒေတာမောင်မောင်ကြီးကမူဥကောင်းကိုမော်တော်ကားပြင်းတဲ့ပေါက်မှာထုတ်လျက်ဟိကောင်တပည့်ချောက်ပြားကောင်ကားကိုဗားများမှတ်လို့လေတေးချင်းလုံးလားဟုပြောလေမောင်ပါတိန်ဒီမောင်မောင်ကြီးရဲ့မျက်နာကိုတေးတေးချာချာကြည့်လိုက်လေထို့နောက်ညများထိုင်လို့တွားပြီလျင်ညများရဲ့ကိုပါတိန်မှာဗားပြင်းများရှိလို့ဒီလောက်တော့ခါခါတီတီမုံတွားရတာလေဟုမေးမြန်းလေညများကတစုံတရာပြန်လေပြောဆိုခြင်းမပြုဘဲမျက်နာကိုတပည့်တို့လှည့်လိုက်လေမောင်မကြီးကမူအန်ကိုကြိတ်လျက်မောင်မတိန်ကိုကြည့်ပြလျင်ဟိတ်ကောင်တပည့်ချောက်ပြားကောင်ငါမိမကိုဘာတွေလာပြောနေတာလဲဟုပြောလိုက်ရာမောင်မတိန်နှလုံးသား၌ဆက်ဖြင်းဖြင်းဖြစ်၍တွားလေဒီမှာတထေသားကြီးကျုပ်ကတော့တပည့်ချောက်ပါးချောက်ပြားကောင်ပဲဒါပေမဲ့တထေသားကြီးကိုပြောလိုက်အောင်မယ်ကို့လူကတိတ်ပြီးဖိုးတန်တဲ့လူပေါ့ဟုတ်လားဘယ်လောက်ဖိုးတန်လဲဆိုတာကြုတ်ကြည့်မယ်ဟာဟာဘာတိန်တဲ့နားလဲလားဒီနေ့ကစားပြီးဘာတိန်မယုံတာတော့ဘူးဟဲ့မြူတာတဲ့ကောင်လေးလူဘာဝတဲ့ခက်မှာငါလေးယူတာဖို့ဘလို့တော့ဘူးဘာတိန်ကကျုံဝါလိုက်လိတော့ဤမမတိန်ဒီစိတ်ပါလက်ပါကျင်းဝါလိုက်တဲ့ချိန်နဲ့တကလုံးจิตတီမွေးခြင်းများထားရတွားတဲ့တိုင်အောင်တွီးစိတ်ဒီတွစ်တစ်ကြွားရတွားလိတော့ဤဒေတာမမောင်ကြီးကမူသူကားကိုဝုကနဲ့မောင်းထွေရတွားလိတော့ဤမောင်မတိန်ဒီလက်တွဲမှာဒရင်စာများကိုပြစ်ချရလက်တီးကိုကြက်ကြက်ပောင်းဆုပ်လိုက်ပြီးမောင်မောင်ကြီးမင်းတို့ရဲ့စီစဉ်ဥစ္စာတွေအားလုံးငါရဲ့စီစဉ်ဥစ္စာတွေဖြစ်စေရမယ်ဟုထပ်မံကြိမ်ဝါလိုက်လေတော့ဤထိုနေ့မှစရဲ့မောင်မတိန်ဒီထိုရတမှာပျောက်ကွယ်သွားပြီလင်လူစုလူမိုက်လောကတို့ရောက်ချီသွားလေတော့ဤနှဲ့တော်တန်ကြတဲ့အခါမှာတော့ရုပ်ဖြစ်ရာ၌အလွန်ပြည်လာတော့ဓမြခေါင်းဆောင်ကြီးပြင်စရူပဗာတိန်ဟူ၍ဖြစ်လာလေတော့ဤလူစုများကမူယုံငါမျိုးဖြစ်နိုင်တော့ကြောင့်ပြင်စရူပဗာတိန်ဟူခေါ်ပေါ်ကြတော့လေပြင်စရူပဗာတိန်ကိုယ်တိုင်ကမူငါကိုယ်ကလူစုကြီးတွတ်မဟုတ်ပြင်စရူပါဆိုတဲ့အကောင်မှာအယုံငါးမျိုးပါတယ်ရှင်တွေလည်းပါတယ်ရှင်တွေဟာရဲရင်နဲ့ဆင်လည်းပါတယ်ဆင်ဟာကြန့်ခိုင်တယ်အညိုကြည့်တယ်မြင်းလည်းပါတယ်မြင်းကတွက်လက်တဲ့တမင်ဂျူလည်းပါတယ်တမင်ဟာယဉ်ကျေးတယ်ငါမီးလည်းပါတယ်ငါဟာတိတ်ဆိတ်တဲ့နှုတ်လုံးတယ်ကျုပ်မှလည်းအဲ့လိုရည်ရှင်ငါးမျိုးရှိတယ်ဟုမကြာခဏပြောလို့ရှိဒီနေ့နိုင်ပြင်စရူပဗာတိန်ဒီတိထားမောင်မောင်ကြီးကိုပြန်ပေးဆွဲခဲ့လေပြန်ပေးဆွဲပြီးနောက်မောင်မောင်ကြီးဟာကဲကိုမမောင်ကြီးကျုပ်ကတော့ခမည်းကိုပြန်ပွေးဆွဲခဲ့တဲ့ငွေပဲလောက်နဲ့ပြန်ရွေးခိုင်းရမယ်ဆိုတာကိုတော့ခမည်းကိုခမည်းဈေးဖြတ်ပေးပါကျုပ်ကတော့ဈေးမဖြတ်ချင်ဘူးဟုမေးလေမောင်မောင်ကြီးမှတေးရမည်ဘေးကိုလွန်စားထိတ်လန့်နေရကအတန်များတုန်တုန်ရင်ဖြင့်
မလောက်ပါနဲ့ခင်ဗျာကျွန်တော်မိဘတွေလည်းစီးပွားရေးကကြနေပြီဗျာနည်းနည်းပါပါနဲ့ပဲကျင်းနေလိုက်ပါဟုတောင်းမှလည်းရပြင်စရူပဘာတိန်ကဟာဟာဟာကိုမောင်မောင်ကြီးကတပည့်ချောက်ပြားကောင်မှမဟုတ်ပဲဗျာကျုပ်လိုတပည့်ချောက်ပြားကောင်ဆိုရင်တော့တပည့်ချောက်ပြားနဲ့ပြန်ရွေးရင်ရတယ်ဟာဟာခင်ဗျားကတိတ်ပြီးဖူးတန်တဲ့မုန်လံဒီတော့ခင်ဗျားရဲ့တန်ဖိုးနဲ့ကန့်ညီအောင်စိန်လေးပြေတောင်းနဲ့မှခင်ဗျားတက်ကိုပြန်ပေးနိုင်မယ်ကိုမောင်မောင်ကြီးကိုပြောပြလျင်စိန်လေးပြေနဲ့လာရောက်ရေမောင်မောင်ကြီးအားရွေးယူရန်မောင်မောင်ကြီးမိခင်များထံသို့စာပို့လိုက်လေတော့ဤမောင်မောင်ခင်ကြီးမိမာများသည်စိန်လေးပြေနဲ့ရွေးယူရမည်ကိုတိရတော့ခါ၌လွန်စာတုံလို့တွားကြလေထို့ကြောင့်နိစေရာတို့နဲ့တိုင်းမဲဆွေးနေကြရာတယောက်တော့သူကပြင်းစရူပဘာလိန်တို့ဖွဲ့နေမှာပါဗျဒီကောင်တွေစိန်ဆိုတာမြင်မှုတဲ့ကောင်တွေမဟုတ်ပဲစိန်တုတွေပေးလိုက်ရင်ရပါတယ်ဟုတ်ကြံပေးတဲ့ဖြင့်စိန်တုတပြင်းနဲ့လူတယောက်ကိုစေလို့ရမောင်မောင်ကြီးရာရွေးယူလေတို့ရတဲ့ပြင်းစရူပဘာလိန်ကစိန်ဘာဘူးတယောက်ဟာဖမ်းဆီးခဲ့ပြီးနောက်ဘာဘူးကြီးကိုကြုတ်တို့ဘာမှမလုပ်ပါဘူးစိန်တွေရောင်းမလို့စိန်တွေစစ်မစစ်ကိုဘာဘူးကြီးကခုဖာတာကိုကြည့်ကြည့်စစ်စစ်ပါမစစ်ရင်ငွေမရှိပါနဲ့စစ်ရင်ငွေရှိပါစိန်ကစစ်လျက်သားနဲ့မစစ်ဘူးလို့လိန်ပြောခဲ့ရင်လည်းဟောဒီမှာမြင်လာတဲ့နဲ့ဟုဆိုကမောင်မောင်ကြီးကိုလာရွေးတော့စိန်များပြတာလေရစိန်ဘာဘူးကခေါင်းခါလေဒါတွေတူတွေဟုပြောလေထို့ကြောင့်ပြင်းစရူပဘာတိန်ကမောင်မောင်ကြီးမိဘများကအောက်ပါအတိုင်းစားရဆောင်ရေးရပို့လိုက်လေမောင်မောင်ကြီးမိဘများတို့ပြင်းစရူပဘာတိန်ဟာစိန်တုနဲ့စစ်ကိုမခွဲတတ်ပါဘူးဒါပေမဲ့စိန်เจ้าကိုနားလေတဲ့လူတယောက်ကိုတုစစ်ခွဲခိုင်းခဲ့ပါတယ်။လူကလည်းတိတိကျကျကြည့်ချူပြီးလူကြီးမင်းတို့ပို့လိုက်တဲ့စိန်တွေဟာတုတွေဖြစ်ကြောင်းပြောပါတယ်။ဒါကြောင့်စိန်အစ်စ်တပြည့်ထပ်ပို့လိုက်ပါအောင်။ပြီးတော့ပြောချင်တာကပြင်းစရူပဘာတိန်ဟာစိန်เจ้าကိုနားမလဲပါဘူး။တနတ်เจ้าကိုတော့ကောင်းကောင်းနားလဲပါတယ်။ဒီဒီကစိန်တုတွေပို့လိုက်ရင်တော့ကြုံနားမလဲတဲ့စိန်เจ้าကိုမလုတော့ဘူး။ကြုံနားလဲတဲ့တနတ်လူကိုပဲလုတော့မယ်။ပြင်းစရူပဘာတိန်မောင်မောင်ကြီးမိဘများလည်းပြင်းစရူပဘာတိန်ဤစာကိုရလျင်စစ်လျက်မလှိမ့်တပတ်မလုံဝံတော်ပဲတဆွေမျိုးလုံးချမ်းသာတများတော့စိန်တို့ကိုတပြေးပြည့်တည်အထိစု၍မောင်မောင်ကြီးအားပြင်းစရူပဘာတိန်ထံမှရွေ့ယူရလေတော့ဤထို့သို့ရွေ့ယူစဉ်၌မောင်မောင်ကြီးတပြည့်တူကရှောင်းလုံးပြုတနက်တလက်ကိုဝှက်ယူလာပြီးလျင်ပြင်းစရူပဘာတိန်ဟာလက်၌ပြက်ခတ်ရန်ကြံစီခဲ့တယ်လဲချစ်ဆိုလျင်ငကွက်ကမိတောက်ဆိုတဲ့ကဲ့သို့လှင်မြန်လာတော့ပြင်းစရူပဘာတိန်ကထူးထူးတနက်ကိုတိမ့်စီလိုက်ပြည်လျင်မလန်းမကန်းတွင်ရှိတော့အန်နေချီချောင်းချိတ်ဆွဲထားတော့ဒိန်းကြားဆိုသည့်စာတန်းမှစလုံးချောင်းလုံးကိုချောင်းလုံးပြုဖြင့်တတိချင်းတတိုင်းတိုင်းမှန်အောင်ပြစ်ပြပြည်လျင်ကြီးစံကုံတွားတော့ချောင်းလုံးပြုစုံလေကိုလှဲ့၍ကစားရင်ဒီမှာမမောင်ကြီးရဲ့တပြည့်တွေကကျုပ်ကိုအရင်လိုပဲလူနှုံလူညံကလေးမှတ်နေကြလားကွာဟာဟာဟာမုတ်ဆူဆိုင်တင်ဆိုလိုပါပဲခမည်းတော်တို့လူရုပ်မာတွေကတင်ပြပေးလိုက်လို့လူတွေအကြောင်းကိုနော့ကျင်နေအောင်တတ်သွားပြီဗျပြီးတော့ခုလူတို့ကလူတွေစီကတရားဝင်ခေါင်းပုံဖြတ်ထားတဲ့ပစ္စည်းတွေကိုကျုပ်ကမတရားတရားမဝင်တဲ့နည်းနဲ့လှူခံလိုက်တာကိုတိတ်ပြီးကြည်နပ်မိတယ်ထပ်ပြီးစီးပွားတွေထတ်ချကြပါချမ်းသာအောင်လုပ်ကြပါအောင်ပြီးရင်ကျုပ်ကိုလာပြီးလူကြပါဟာဟာဟာငွေဆိုတာချင်းကတော့ကျုပ်ဖို့တိတ်ပြီးရှားတယ်ခုတော့ကျုပ်တွင်ငွေဆိုတာဘာအဓိပ္ပာယ်မှမရှိတော့ဘူးမမမခန့်ရေမောပြောဆိုရေးမောင်မောင်ကြီးတို့ဟာပြန်၍လှုပ်လိုက်လေတော့ဤထိုချိန်မှစ၍ဓမြကောင်းဆောင်ကြီးပြင်းစရူပဘာတိန်ဤတရင်ဒီတောမိပမာပြန့်နှံ့၍တွားလေတော့ဤပြင်းစရူပဘာတိန်ဤဓမြတိုက်ချင်းပြန်ပေးဆွဲခြင်းလုံများကိုအောင်းအောင်းမြင်းမြင်းဖြင့်လှုပ်ကင်ခဲ့လေနှစ်ပေါင်းတော်ကြာသည့်အခါ၌ပြင်းစရူပဘာတိန်ဤကောက်ကြောက်ခွေ၍တွားလေတော့ဒီဒေသမောင်မောင်ကြီးတို့ဒီလည်းမွဲ၍တွားလေတော့ဤမောင်မောင်ကြီးနှင့်မြမြတို့ဒီတမိကလေးတယောက်ထွန်ကားခဲ့လေဒီမောင်မောင်ကြီးနဲ့အတူတပါးဤဆန်စစ်၌စည်ရအဖြစ်ဝင်ရောက်လှုပ်ကံ၍နေရ၏။များများ၏မိဘများလည်းစီးဝါး၏ပြပြားကုန်ကြသည်ဖြစ်၍နာမည်ကြီးကမ္ဘာတကျောင်းတိုက်ကြီး၌စည်ရတလုံးဆောက်လုပ်ကရှွတ်ရွတ်တဲ့နေထိုင်ကြရလေတော့၏။ထိုချိန်၌ပြင်းစရူပဘာတိန်ကမောင်မတိန်မှလည်းဓမြတစ်ခုနဲ့ထောင်ကားနဲ့ကြာသွားခဲ့သည်။ထောင်မှလွတ်တော့ကရခင်စူဆောင်းထားသောငွေထုတ်ကိုပိုက်၍တထူးကြီးဘာတိန်ဖြစ်ဖြစ်ရန်ကုန်မြို့တွင်ထင်းထင်းပေါ်ပေါ်နေထိုင်ခဲ့လေ။တင်တိုင်မြမြနဲ့၎င်း၏တမီကလေးတို့ရွှေတကုံဖျားတွင်ဖျားဖူးကြီးပြန်၍အစစ်၌ပြင်းစရူပဘာတိန်ကတွေ့မြင်လိုက်ရာဝေမက်လာတော့မြမြနဲ့မြမြတို့၏မိဘများလက်စားချီလျော်စိတ်များတဖွာဖွာပေါ်ပေါက်လာသည်ဖြင့်လမ်းပေါ်မှဆက်ချင်တဲ့အရွယ်တရောင်းစားကလေးတယောက်အားထိုနေ့၌ပင်ကောက်ယူမွေးစားလိုက်လေတော့၏ထိုဆောင်စားကလေးအားမွေးစားပြီးနောက်မြမြတို့၏တမီနှင့်လက်ထက်ရန်အတွက်တစ်ဖက်လက်နှင့်ကြိုးပမ်းခဲ့လေ၏ရွှေစိန်ကြောက်တံပရမြပြည့်စုံတဲ့မြမြတို့၏တမီကလေးအုံမာများအားတောင်းရမ်းခဲ့လေ။မြမြနဲ့မောင်မောင်ကြီးတို့ကကံက
မမမြမြနဲ့မောင်မောင်ကြီးတို့ကံလေပြင်စာလူပဘာတဲ့ရင်ကြံဟုမရိပ်မီတဖြင့်တောင်းရန်ချင်းကိုလက်ခံကြပြီလေလက်ထထိမ်းမြန်ရန်တဘောတူခဲ့လေလက်ထထိမ်းမြန်ဒီချိန်ကနေပြင်စာလူပဘာတဲ့ရင်တပြည့်နဲ့ထိုးတပြည့်မိမကပြင်စာလူပဘာတဲ့မွေးစားထားတော့ရောင်းစားကလေးမောင်ပါလိုက်မိပါများဖြစ်ဖြစ်ဆောင်ရွက်ကြလေမင်္ဂလာစွာဩဘာစာဖတ်ဒီအချိန်လောက်တွင်မှာပြင်စာလူပဘာတဲ့ဒီမော်တော်ကားနဲ့ရောက
တမိအုံမာများနဲ့လက်ဆက်တဲ့မောင်ဘလာရဲ့ဖခင်ကကျွန်တော်ပါပဲကျွန်တော်နာမည်ဘာတိုင်းမှာပြင်စရူပဘာတိုင်းတို့လူတိများတဲ့ဓမ္မယာကြီးလေးဖြစ်ပါတယ်မောင်ဘလာကကျွန်တော်မွေးစားတာပါသူ့ကိုမွေးစားခဲ့ရမင်္ဂလာဆောင်ပြီးရင်တားဖြစ်ဆွတ်လွတ်မယ်လို့တဘောတူထားကြတယ်ဗျဒါကြောင့်တူနဲ့ဂရိရှိထားတဲ့အတိုင်းဒီချိန်ကစပြီးသူ့ကိုတားဖြစ်မှဆွတ်လွတ်ပါတယ်သူ့ကိုတားဖြစ်နဲ့မွေးစားတာမို့ပြည့်တင်ပြထိုက်တဲ့အမွေစာချုပ်တွေကိုလည်းခုပဲပေးလိုက်ရပါပြီသူ့ကိုဘာကြောင့်စွန့်လို့ရလဲဆိုတော့သူဟာတပည့်6ပြားကောင်ကလေးပါလမ်းပေါ်6ပြီးတောင်းရမ်းနေရတဲ့တောင်းစားကလေးပါပြင်စရူပဘာတိုင်းစကားကြောင့်အပြစ်တက်ကြီးလည်းလှုပ်လှုပ်ရွရွဖြစ်၍တွားလေတော့ဤအပြစ်မဲ့တော့ဒရုတမီလေးအုံမာမြမှလည်းရှစ်လွန်း၍မေးမြောတွားလေပြင်စရူပဘာတိုင်းနဲ့ကားကိုမောင်းရီပြန်ခဲ့လေတော့ဤအိမ်တို့ရောက်ချင်ပြီးများမကြမီနိုင်များများတဲ့အိမ်လိုက်၍လာပြီးလျင်ပြင်းစရူပဘာတိုင်းကအောက်ပါအတိုင်းမေးလေတော့ဤကိုဘာတိုင်းရှင်ခုလိုလှုပ်လိုက်ရလို့တိတ်ပြီးကျင်နေတော့လာရင်ဘယ်နဲ့မကျင်နေပလဲရှိပါမလဲမြမြရဲ့ကတော့ပွဲနဲ့လာပြီးတောင်းတဲ့ကျုပ်တို့တားမိကိုခွေးရိုက်တလို့ရိုက်ချခဲ့တဲ့မြမြတို့ရဲ့ဂုံကြီးတဲ့တိုင်းဝိုင်းကိုပြန်ပြီးတယောလိုက်ရလို့တိတ်ကိုကျင်နေပြီးဒီဖြစ်တာပေါ့အဲ့ဒီအုံမာမြဆိုတာကိုမောင်မောင်ကြီးနဲ့ရတဲ့ကလေးမဟုတ်ဘူးရှင်ကိုဘာတိုင်းနဲ့ချင်းတွေ့ရင်ကျူးကျူးလွန်းလွန်းဖြစ်ခေရာကရခဲ့တဲ့ကလေးရှင်အဲ့ဒါရှင်းတယ်မီးပြာတကယ်ပဲလားတကယ်ပါကိုပါတိန်ကိုစချီကမောင်ပါတိန်ကအလုတ်ပြုတ်မှဆိုရင်လူမြင်ခွင့်၌ပားရဲ့ခံရပုံကအစချင်းပြလိုက်ရလွန်စွာစိတ်ခိုင်လာတော့လူစိုးကြီးပြင်းစရူပါပါတိန်ကိုရှုံးပွဲချရင်ငိုလို့တော့ဤထို့တော့ငိုပြီးနောက်ကျုပ်ကိုစော်ကားခဲ့တဲ့လူတွေကိုကျုပ်ကတော့ပိုင်ပြီးဆိုပြီးလစားချီလိုက်တာပါပဲအခုတော့တူတို့ကိုမထီပဲကျုပ်ကိုပဲပြန်ပြီးထိနေပါလားလောကကြီးရဲ့ပြင်းစရူပါပါတိန်တို့ကိုတားဆီးရအောင်လည်းမပေးပတော်ဘူးလားဟူ၍ညှိတွားလိုက်တယ်တော့ဤထို့နောက်ပြင်စရူပဘာတိုင်းဒီနိုင်ငံခြားတို့ထွက်ခွာတွားလေတော့ဤစာရင်းနဲ့မောင်နေထက်ပါဖြစ်ဖြစ်ကိုတိစီပြောပြခဲ့လေကျွန်ုပ်တို့လည်းခရစားချီတက်လွန်တော့ဓမြကောင်းဆောင်ကြီးပြင်စရူပဘာတိုင်းဤဖြစ်ဖြစ်ကိုနားထောင်ခဲ့ပြီးနောက်လူစုလူမိုက်မဖြစ်ခြင်းပဲလေဖြစ်ခဲ့ရတော့ပြင်စရူပဘာတိုင်းဟာတနာလဲတနာမိလေထို့ကြောင့်ကျွန်ုပ်ကစာရင်းနဲ့မောင်အောက်ပါအတိုင်းပြောမိလေပြင်စရူပဘာတိုင်းကတနာစရာကောင်းပါလေကိုနဲ့မောင်တကယ်ကဒီလူဟာလူဆုံးမှမဟုတ်ပဲတကယ်လူကောင်းမဲ့တုခမများမဆူးခြင်းမဲ့နဲ့ဆူတွားရချတာကိုတနာစရာကောင်းတာတော့မှန်ပါတယ်ကြောက်စရာလည်းတကယ်ကောင်းပြုမြမပြီကနေထိုင်ဝမ်ကိုထွက်တွားပြီးတခါမြမပြီကိုပြန်လာတဲ့အခါမှာကျုပ်တို့ပလိတ်ဖွဲ့ကိုဒုက္ခပေးလိုက်တာမပြောပါနဲ့တော့ဗျာဟုစာပလင်းနှင်းမောင်ကပြောလိုက်လေဘယ်လိုများဒုက္ခပေးပါလိမ့်အိုင်စင်ဟိုဒီမှာကျုပ်ရဲ့ဒိုင်ယာကြီးဒီထဲမှာပါတဲ့ဇွန်လ25ရက်နေ့နေဆွဲကိုချပြီးဖတ်ကြည့်ပြီးတော့ဗျာအဲ့လိုပြောကသူ့ဤဒိုင်ယာဤစာအုပ်ဟောင်းကိုပြလိုက်တဲ့ဖြင့်ကျုံလဲထုံးနှိစွဲကိုခြာ၍ကြည့်ရာကျွန်ုပ်နှင့်ပြင်စရူပဘာတိန်ညံကစားကြခြင်းဟုသောစာတန်းနှင့်တူပြင်စရူပဘာတိန်နှင့်မြာစိမ့်ရောင်ယေဒနာတိုက်ဟုသောစာတန်းကိုပါတွေ့ရတဲ့ဖြင့်ကျွန်ုပ်ကအိုင်းစေးဘယ်လိုဒိဗ္ဗေလဲဗျာရှင်းပြစမ်းမအောင်အဲ့လိုပြောလိုက်တဲ့အခါစာပလင်းနှင့်မောင်ဒီစီကရက်တလေးကိုထုတ်လိုက်ပြီးလျင်နှကန်းပြားတွင်တိတ်ကမင်းညင်လိုက်ပြီးလျင်ယေဒနာတိုက်တစ်ခုကိုခြာဖွေရင်လူတတ်မှုဖြစ်ခဲ့တဲ့ကိစ္စပါဗျာအဲ့ဒီရေနာတိုက်ကလည်းကျုပ်တို့မထင်တဲ့နေရာမှာဗျပြောရင်ယုံမာတောင်မဟုတ်ဘူးအစချီလိုက်တဲ့ဖြစ်ကျွန်ုပ်ကစူဇန်းမောင်ရေနာတိုက်ကဘယ်မှာလဲဗျကိုမေးလိုက်မိလေဂျူဘလီရောအလဲကောင်တဲ့တဲ့မှာလေအဲ့ဒီမူတွဲကကျုပ်မှာချီတဲ့အင်ကိုလိုက်ခဲ့လေခမားကစာလေးပါလေးရေးဖို့ဝါနာပါတယ်မဟုတ်လားကိုဆိုတဲ့ဖြစ်ကျွန်ုပ်လည်းကိုနဲ့မောင်အင်တို့လိုက်ပါတော့ရေမြာစိမ့်ရောင်မူတွဲကိုယူခဲ့လေအင်ရောက်တဲ့အခါဖက်ချူကြည့်ရလွန်စွာထူးဆန်းတော့မူတွဲကြီးတစ်ခုဖြစ်နေကြောင်းဝမ်းမြောက်ဝမ်းသာတွေ့ရလေထို့ကြောင့်ကျွန်ုပ်ဒီဤမှုတွဲကြီးအားစာပလင်းနှင့်မောင်နှင့်မြာစိမ့်ရောင်ရေနာတိုက်ဟုသောအမည်ဖြင့်ဇလန်းရေးဖွဲ့ကစာဤပေါ်တွင်ဆရာနီလေးမောင်၏လိပ်စာတက်၍စာတိုက်မှပူပေးလိုက်ရပါလေတော့တည်းတက်ပေတက်တာကံမတ်တကာမင်းတိန်ခါ